Hollywood နာမည်ကျော်မင်းသမီး Jessica Chastain ကတော့ Ukraine နိုင်ငံကိုသွားရောက်ပြီးတော့ Ukraine သမ္မတနဲ့တွေ့ဆုံခဲ့ပါတယ်။ Korea က BTS K-pop အဖွဲ့အနေနဲ့တိုင်းပြည်အတွက်စစ်မှုထမ်းနေတဲ့ကာလမှာလည်းနိုင်ငံသားမှဖျော်ဖြေခီးတွေသွားလို့ရကောင်းရနိုင်မယ်လို့တော့ပြောပါတယ်။ဒီလိုထင်ပေါ်ကြော်ကြားသူတွေနဲ့အနုပညာလောကသတင်းတွေကိုမအေးသနာကျော်ကတက်တန့်ရောင်သတင်းလွှာအစီအစဉ်မှတင်ဆက်ပေးထားပါတယ်ရှင်။ဟလိုကနာမည်ကျော်မင်းသမီးတစ်ယောက်ဖြစ်တဲ့ Jessica Chastain ဩဂုတ်လ9ရက်နေ့တနင်္ဂနွေနေ့ကယူကရိန်းသမ္မတဆီသွားရောက်တွေ့ဆုံခဲ့ပါတယ်။ Kiev မြို့တော်ကတွေ့ဆုံမှုအတွင်းမှာယူကရိန်းသမ္မတ Volodymyr Zelensky နဲ့စကားပြောတော့ယူကရိန်းပြည်သူတွေဟာအမတန်မှတတ်သိရှိတယ်။အမတန်စိတ်ဓာတ်ကြံ့ခံတယ်လို့သူကပြောသွားတာပါ။သမ္မတ Zelensky ကလည်းသူ့ကိုအခုလိုလာရောက်တွေ့ဆုံတဲ့အတွက်ကျေးဇူးတင်ကြောင်းပြန်ပြောပြောသွားပါတယ်။သမ္မတ Zelensky ကအခုလိုမျိုးကမ္ဘာမှာကြော်ကြားတဲ့သူတွေယူကရိန်းကိုလာရောက်တာအထူးအဖို့တံပါတယ်လို့သူ့ရဲ့လူမှုကွန်ရက်လိုင်း Telegram Channel မှာရေးသွားပါတယ်ဒီအတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့နိုင်ငံမှာဘာတွေဖြစ်နေလဲဆိုတာကဘာကပို့ပြီးတော့ကြားပါလိမ့်မယ်သိပါလိမ့်မယ်အမှန်တရားကိုနားလည်သွားပါလိမ့်မယ်လို့သမ္မတကရေးထားပါတယ်မင်းသမီး Jessica Chastain ကရထားနဲ့လာရောက်တာဖြစ်ပြီးတော့သူ့ကို Kiev ဘူရာကြီးမှာအစိုးရကိုယ်စားလှယ်အဖွဲ့ကစီးကျူခဲ့ပါတယ်ယူကရိန်းသတင်းနဲ့မှာမင်းသမီး Chastain က KF မြို့တော်က Akhmet Yet ကလေးစီရင်ကိုလည်းတွားရောက်မှဖြစ်ပြီးတော့ KF မြို့ပြင်မှာရုရှားတို့ရဲ့ကျူးကျော်စစ်တမ်းကိုအလိုလဲခံခဲ့ရတဲ့အဖေမြို့လေးကိုလည်းတွားရောက်မှဖြစ်ပါတယ်။မင်းသမီး Jessica Chastain က Hollywood ကရိုက်ကူးထုတ်လုပ်တဲ့ Zero Dark 13ဆိုတဲ့ Al-Qaeda အကြမ်းဖက်ခေါင်းဆောင် Osama Bin Laden ကိုလိုက်ပြီးတော့ရှာတဲ့ရုပ်ရှင်ကရဲ့အဓိကဇက်ဆောင်မင်းသမီးဖြစ်ပါတယ်။ကမ္ဘာမှာအအောင်မြင်ဆုံး K-pop ဂီတအဖွဲ့ဖြစ်တဲ့ BTS အဖွဲ့ဟာကိုရီးယားစစ်တပ်မှစစ်မှုထမ်းနေတော့နိုင်ငံတကာဖျော်ဖြေဝဲတွေကိုတွားရောက်ပြီးတော့ဖျော်ဖြေရမယ်လို့ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကပြီးခဲ့တဲ့သတင်းပတ်ထဲမှာပြောသွားပါတယ်။ကိုရီးယားနိုင်ငံမှာကအရွယ်ရောက်ပြီးတန်ဆွမ်းတဲ့အမျိုးသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ဥရေရှိပြီးတော့စစ်မှုရန်တက်တန်းကနှစ်နှစ်ဖြစ်ပါတယ်။ဒါမဲ့လည်းလူများအားပေးတဲ့ K-pop star တွေအနုပညာရှင်တွေနဲ့ပတ်သက်ရင်တော့ဥမာအခု BTS အဖွဲ့ကိစ္စမှာစစ်မှုရန်ကာလနှစ်နှစ်ကနေပြီးတော့သတင်းပတ်၃ပတ်ပဲတောင်းဝင်ထမ်းလို့ရအောင်လို့ရက်ကိုလျှော့လိုက်မလားဆိုတော့အခြေတင်ဆွေးနွေးစရာမျိုးဖြစ်ခဲ့တာပါ။အသက်18နှစ်ကနေ28နှစ်ကြားလုံနိုင်ကိုင်နိုင်တဲ့ကိုရီးယားအမျိုးသားရန်စစ်မှုထမ်းရမယ်နျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားရဲ့ရန်ကိုကာကွယ်ဖို့အသင့်ပြင်ထမ်းရမယ်ဆိုတဲ့ကိစ္စကလည်းဒီတောင်ကိုရီးယားမှာအငင်းခုန်ဖြစ်နေရတဲ့ကိစ္စပါ။ဒါကြောင့်မလို့လွန်ခဲ့တဲ့နှစ်တွေအတွင်းမှာချွင်းချက်တွေရှိခဲ့ပါတယ်။အိုလံပစ်အားကစားပြိုင်ပွဲကအာရှကျွန်းဆွယ်ပြိုင်ပွဲမှာပါတဲ့အားကစားသမားတွေ၊တချို့ဂီတပညာရှင်တွေ၊အကပညာရှင်တွေ၊ကမ္ဘာထိပ်တန်းပြိုင်ပွဲတွေမှာပါဝင်ရှင်ပြိုင်ရမယ့်သူတွေ၊စစ်မှုရန်ကာလကိုရွှေ့ဆိုင်းတာ၊ဒါမှမဟုတ်ရင်လည်းကာလကိုတိုးလိုက်တာမျိုးတွေရှိခဲ့ပါတယ်။အခုလည်းလွတ်တော်မှာဆွေးနွေးနေကြတာက K-pop ဂီတအဖွဲ့သားတွေအတွက်ရက်ကိုတိုးပေးမလားဆိုတာပါ။ဒီမှာကာကွယ်ရေးဝန်ကြီး Lee Jong Suk ကBTS support ကိုဆက်ပြီးတော့ဖျော်ဖြေခွင့်ပေးခြင်းအပြင်တိုင်းပြည်အတွက်စစ်မှုထမ်းတဲ့နေရာမှာလည်းအထူးအကန့်မရှိသလိုဆက်ပြီးတော့သူတို့လည်းဖျော်ဖြေလို့ရမှာမလို့နှစ်ဖက်အကျိုးအမြတ်များမယ်လို့ပြောပါရည်တောင်ကိုရီးယားမှာကစစ်မှုထမ်းနိုင်တဲ့အမျိုးသားဥယျာဉ်ကငကိုတဲကနဲလာတာဖြစ်ပြီးတော့မိသားစုတွေကကလေးမယူကြလို့ဖြစ်ပါတယ်ဒါကြောင့်မလို့မွေးဖွားနှုန်းဥယျာဉ်နဲ့ပြီးတော့စစ်မှုထမ်းအမျိုးသားဥယျာဉ်လည်းကျဆင်းရတာပါအဖွဲ့သား9ယောက်ပါတဲ့ BGS support ကတော့ဇွန်လမှာသူတို့အဖွဲ့ခွဲလိုက်ပြီလို့ကြေညာခဲ့ပြီးတော့သူတို့အရန်ပြင်ပန်းလာရင်တယောက်ချင်းအမှုပညာအလုပ်တွေလှုပ်သွားခြင်းလို့ရလို့ပြောပါတယ်။ဒါပေမဲ့ AP လကထွက်ခဲ့တဲ့သတင်းတချို့မှာတော့သူတို့အဖွဲ့သားတွေစစ်မှုထမ်းကာလဘလို့ဖြစ်မလဲဆိုတာပေါ်မှာမူတည်ပြီးတော့သူတို့စိတ်ဖိစီးမှုများနေတယ်လို့လည်းကြေထားပါတယ်။